แล้วสอพะยาเล่แท้ก็มีเรื่องก็มีโหลเบิกขุนีตาธนาဝင်ပြီးတော့ဒီပြိတ္တ 4 เนี่ยเบิกขุนีဖြစ်ဖို့ဆိုတာလည်းမြတ်စွာဘုရားကဝင်းနီမှာပြညတ်ထားတာကယဟန်ပရိသတ်နဲ့เนาะယဟန်မှာเบิกขุนีပရိသတ်နှစ်မျိုးစုံမှဝင်လို့ရတာဟုတ်အဲ့တော့ဝင်လို့ຢာတော့เบิกขุนีသာသနာကွယ်တော့เบิกขุนีအနွယ်ပြတ်သွားတဲ့အတွက်ဒီမဲကင်းပေါ့ဆရာကြီးမဲကင်းတို့လက်ထက်ကရှေ့ခေတ်တုန်းကတော့နည်းနည်းတော့ရှိတာပေါ့သူတို့ထင်မှာပို့ပြီးတော့ပေါ်လွင်လာတာပေါ့အဲ့ဒီမှာဒီသာသနာ ရှိခေကတော့သင်္ကန်းပေါ့လေခုနောက်ပိုင်းမှာဒီသီလရှင်အနေနဲ့ရတော့ဒီဘုန်းကြီးတွေအတုဖြစ်မှာဆိုလို့သင်္ကန်းလုံးမသုံးဘူးမဲ့ဝိစုံလို့သုံးကြတာပေါ့ဒါပေမဲ့တကယ်တော့သင်္ကန်းပါပဲတိုင်လူတွေရဲ့အဝိတ္တရာဖြူနေကြောင်ကြအမျိုးမျိုးနဲ့ဆိုတော့ကိလေသာတွေရောပြန်တာပေါ့ဒီအဝိတ်ပေါ်မှာနှစ်သက်ကြတဲ့တွေ့တာကြတယ်ဒီလိုဒီဖန်ရေးဆိုးတဲ့အဝိတ္တကိုဝိတ္တတွေမိမိတန်တန်မှာဖြ
ဒီလားရှင်ဝိဇုံရဲ့အဝတ်ကတော့ဒီလိုဝိလိုက်တာနဲ့ဟိုလူဝိကြောင့်နေလို့တော့သွားခြင်းတို့သွားလို့မရဘူးနေခြင်းတို့နေလို့မရဘူးဖရာသမီးတို့ဖြစ်တော့ဒီဝိဇုံ